အားလုံးပဲမင်္ဂလာပါရန်ကုန်ရဲ့ Lazy Chef စီစဉ်ကနေကြိုဆိုလိုက်ပါတယ် Lazy Chef ဆိုတာကအပြင်မှာမုတ်ထုတ်ဝယ်စားမှာပြင်းနေသူတွေအိမ်မှာအရန်လှုပ်ရှုပ်တဲ့ဟင်းတွေကိုချက်မစားချင်တဲ့သူတွေအတွက်အဓိကထားပြီးတော့စီစဉ်ထားတဲ့အစီအစဉ်လေးပဲဖြစ်ပါတယ်အခုကတော့အနောက်တိုင်းစားတစ်ခုဖြစ်တဲ့ chicken wrap လေးကိုလုပ်ပြပေးမှာပါ chicken wrap မှာဆိုလို့ရှိရင်တော့ဒါကျမရင်းနဲ့လည်းညီညွတ်တဲ့ကိုကြိုက်တဲ့အသေးရွက်တွေလည်းထည့်စားလို့ရတယ်ပေါ့နော်အခုလောလောဆယ်မှာတော့ဒီ chicken wrap ထဲမှာပိုင်းထည့်လို့ဆိုတော့အရင်ဆုံးဆလတ်ရွက်ခရမ်းချင်သီးတခွားသီးမိုးရိုးထည့်မယ်ပေါ့နော်ပြီးတော့ဒီအသေးရွက်တွေပြီးသွားတဲ့နေ့မှာငါတို့ကိုစားချင်တဲ့အသားကြက်သားမေသားတစ်ခုခုပေါ့နော်ဟိုကြက်သားလေးကိုထည့်လိုက်မယ်ဒါပြီးသွားပြီဆိုလို့ရှိရင်တော့ wrap လုပ်ဖို့အတွက် wrap အဖက်လေးကိုစီတီမတ်တွေမှာဝယ်လို့ရပါတယ်ဒါအိတ်စပါမယ်အဲ့ဒီဘေဘီဆိုလို့ရှိရင်တော့အရင်ဆုံးတော့ခါပြီးပြီးပါမယ်ခါလေးလေးဝိုင်းဆိုလို့ရှိရင်တော့ခန်းချင်းပြီးပါမယ်ဒီလေးလေးပြီးဆိုရင်တော့ကိုစားခြင်းနဲ့ဒီမှုလေးတွေကိုနိုင်ငံခံနေနော်ပြီးသွားပြီဆိုလို့ရှိရင်တော့ကြက်သားကိုနိုင်ငံပြပါမယ်ကြက်သားကိုအနေတော်လေးလှီးရပဲဖြစ်ဖြစ်အသားလေးတွေပဲဆွဲခဲလိုက်တာပဲဖြစ်ဖြစ်ပေါ့နော်အဆင်ပြေတယ်မလုပ်ရပါတယ်အားလုံးပြင်ဆင်ပြီးသွားပြီဆိုလို့ရှိရင်တော့ဒီ chicken wrap ကိုစားလုပ်ရပါပြီ။နောက်တစ်ခုပြောဖို့ကြံနေတာကဒီ chicken wrap ထဲမှာဆိုလို့ရှိရင်တချို့က sauce လေးထည့်စားရပေါ့နော်။ဒီ sauce ကလည်းကိုကြိုက်တဲ့ sauce လေးကိုထည့်စားလို့ရတယ်။ဒီ sauce ကchili sauce ပဲဖြစ်ဖြစ်ဟိုအချင်းမျိုးပဲဖြစ်ဖြစ်ပေါ့နော်။ထည့်ပြီးတော့စားလို့ရပါတယ်။လောက်ရတယ်လေ variety chicken wrap လေးကိုလုပ်ပြပေးသွားတာဖြစ်ပါတယ်။နောက်တစ်ခါမှာတော့ဒီ Lazy Chef စီစဉ်ကနေပြီးတော့ဘယ်လိုမှမျိုးလေးလုပ်ပြပေးပါမလဲဆိုတာစောင့်ကြည့်ပေးအောင်နော်။